Ma giuremi! Yeah.
ကျွန်တော်ဒီနေ့ဒီတစ်ချက်ကိုဒီကြောက်တော့တင်ကြတော့ပြီးတော့ကိုဒီအပြင်စင်ပြီးတော့စုံဝင်လဲရတယ်။ခုခါစားရတဲ့အဲ့လိုစုံဝင်ပို့ပြီးသဘောကျတယ်။ဒါပဲကျွန်တော်ရဲ့ဒုံးရတိုင်းကျွန်တော်လက်တန်းပဲဆိုလိုက်တယ်။အဲ့တော့နေပါတော့မအားရည်ရှိတယ်။ရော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 ရ
Yeah!
就够胆了，喊你爸妈妈表妹的心肉妹妹妹呀表妹妹呀那喊你妹妹肉妹妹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 妹
走回来毕业你不要闭门，不然在这种人家马上忘不了的可不要谁打的不要谁可不要找的人我说我觉得没要好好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 好Yeah.
俺们老外的呢，就是工人里面去呀。Okay.